အားလုံးပဲမင်္ဂလာပါဒီနေ့ကချင်လို့ Unity Lesson 3ရဲ့မိကုံးလေးတွေကိုရှင်းပြမယ့်အပိုင်းဖြစ်ပါတယ် Quelles sont les conditions mon nouveau travail my new job ပေါ့နော် les mots interrogatifs composés compose လုပ်ထားတဲ့ interrogative words vous commencez un nouveau travail မင်းကအလုပ်အသစ်တစ်ခုကိုစနေပါပြီတဲ့ vous demandez des renseignements ဆိုတာဘာနဲ့တူလဲချက်ပြီးနားကနေပြီးရေးပေးထားတဲ့information ဆိုတဲ့စကားလုံးနဲ့တွားပြီးတော့တူပါမယ် information ဆိုတဲ့စကားလုံးနဲ့တူမယ် vous demandez des renseignements à vos collègues မိရဲ့ colleagues တွေကို information လေးတွေပေးပါမယ်တဲ့ reconstituer les questions question လေးတွေကိုချုပ်ပြန်ပြီးတော့ construct လုပ်ပေးရမယ် reconstituer ဆိုတာကချက်သိထားပြီးသား verb နဲ့တူလဲဆိုလို့ရှိရင် construct ဆိုတဲ့ verb နဲ့တွားပြီးတော့တူပါတယ် C1STF ပေါ့နော်ဒီ verb တွေနဲ့တွားပြီးတော့သူကတိဆောက်ပေးပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် reconstituer les questions လေးတွေကိုတိဆောက်ပေးပါတဲ့ relier les éléments des colonnes 1 et 2မှာရှိနေတဲ့ elements လေးတွေကိုတွဲပေးရမယ်ဒါဆိုရင် question လေးတွေရပါမယ်အဲ့ဒါက A B အပိုင်းကကြတော့ associer တွဲပေးပါတဲ့ les réponses de vos collègues colonne 3မှာရှိနေတဲ့ réponse လေးတွေကို aux question နဲ့ပြန်ပြီးတော့တွဲပေးပါဆိုတော့ပြောထားတယ်ဆိုတော့ကျွန်တော်မိခွန်းလေးတွေရဖို့အတွက်ရှေ့ column နှစ်ခုကိုတွဲမယ်မိခွန်းနဲ့အဖြေနဲ့တွဲမယ်ဒီလိုမျိုး၃ခါပြန်ပြီးတော့တွဲပေးရမယ်เนาะအဲ့လိုတွဲလိုက်လို့ရှိရင်တော့ numéro 2 ပြီးပါပြီEt après, numéro 13 ကတော့ une lettre d'engagement engagement letter ဆိုပြီးတော့တင်ထားပါတယ် lisez le contrat d'embauche ဆိုဒီ contrat d'embauche လို့ခေါ်တဲ့ job contract လေးကိုဖတ်မယ် et après cochez la bonne réponse အဖြေမှန်လေးကို tick လုပ်ပေးရမှာဖြစ်ပါတယ်အောက်မှာ MCQ လေးတွေရှိပါတယ်ဆိုတော့အဲ့ဒီ les questions à choix multiples ပေါ့နော်အဲ့ဒါလေးတွေကိုအဖြေမှန်လေးတွေချုပ်ပြန်ရေးပြီးလို့ရှိရင်ရပါပြီEt après, premier emploi, ça veut dire first job. Remettez les éléments de la lettre de motivation dans le bon ordre. So, the motivation letter မှာပါနေတဲ့ elements လေးတွေကိုအစဉ်လိုက်တိုင်းလေးနေရာပြန်ချရမှာဖြစ်ပါတယ်ဆိုတော့ motivation letter တစ်စောင်ကောင်းကောင်းလေးထွက်လာဖို့အတွက်သေချာလေးနေရာပြန်ချဖို့လိုပါမယ်ဒါလေးကိုဆက်လုပ်ပေးရပါမယ်အဲ့ဒါက numerical 14ပါ14ပြီးတော့ရင်15နဲ့16နဲ့ကလွယ်သွားပါပြီစကားလုံးရလို့ရှိရင်လွယ်ပြီပေါ့နော် compléter les mots စကားလုံးလေးတွေကိုဖြည့်ပေးပါ avec o os complex ruo euo အဲ့ဒါလေးတွေနဲ့ဖြည့်ပေးရမှာဖြစ်ပါတယ် puis ပြီးတော့လို့ရှိရင်တော့ lisez les phrases à haute voix ဒီ sentence လေးတွေကိုအတန်းထပ်ပြီးတော့ဖတ်ပြရမှာဖြစ်ပါတယ်ဆိုတော့ဖတ်ပြတဲ့အပိုင်းကိုတော့ဒီချက်ကို voice clip လေးပို့စီချင်ပါတယ်နောက်တစ်ခုပါ 16 leçon of သူကတော့ all တန်ဖြစ်ပါတယ် on to create စကားလုပ်ပေးပါဆိုတဲ့အဓိပ္ပာယ်ပါ on to create les mots où il y a leçon of all လို့အတန်ထွက်သွားတဲ့စကားလုံးတွေအတွက်ဆိုရင် on to create စကားလေးလုပ်ပေးရမယ် et lisez les phrases à haute voix ထုံးစံတိုင်းပဲသူတည်လည်းပဲပြီးတော့လို့ရှိရင်ကျွန်တော်အတန်ထွက်ပြီးတော့ဖတ်ပေးရမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်တော့ဒီနေ့ကျွန်တော် lesson ဒီနဲ့ပတ်သက်ပြီးတော့လုပ်ခိုင်းမဲ့ exercise လေးပြီးသွားပါပြီဒါပေမဲ့ဒီ exercise ပြီးသွားပြီမဲ့ပေါ့နော်သူရဲ့အောက်မှာကျွန်တော်က entraînement au dev အဲ့ဒါလေးတွေပါလာတယ်ဆိုတဲ့ခါကျတော့အဲ့ဒါလေးတွေကိုပါတစ်စက်သေးဆက်ပြီးတော့လုပ်လိုက်ပါမယ် compréhension des écrits reading ပေါ့နော်ဆိုတော့ထုံးစံတိုင်းပဲကျွန်တော် exercise N ရှိပါတယ်ကိုယ့်ဘာသာကိုဖတ်မယ်ဒီချိန်မရှင်းပြပါဘူးဒါကတော့ test content ဖြစ်သွားတဲ့အတွက်ကြောင့်မို့လို့ပါကိုယ့်ဘာသာကိုဖတ်မယ်ပြီးတော့လို့ရှိရင်အဖြေလေးပြန်ပြီးတော့ရေးမယ် exercise 2ဖတ်မယ်ဖတ်ပြီးတော့လို့ရှိရင်အောက်မှာ il faut répondre aux questions လေးတွေကိုပြန်ပြီးတော့ဖြေရပါမယ် et après production écrite အတွက်ဆိုလို့ရှိရင်45 minutes ပြီးတော့လုပ်လို့ရပါမယ်ဆိုတော့ဒါလေးပေါ့ဒါလေးကိုသူခိုင်းထားတဲ့အတိုင်းလေးချက်လုပ်လိုက်လို့ရှိရင်ရပါပြီproduction order အတွက်ကတော့ချက်ပြီးတဲ့ဗီဒီယိုလေးထပ်ပြီးတော့လုပ်ပေးပါမယ်ဆိုတော့ဒီနေ့အတွက်ကတော့ဒီလောက်ပါပဲဆိုတော့အကုန်လုံးပြင်ပြီးသွားပြီပေါ့နော်လုပ်ပြီးသွားပြီဒီထိလုပ်ပြီးသွားပြီဆိုလို့ရှိရင်တော့တစ်ချက်စီကိုပို့ပေးပါချက်ပြင်ပြီးတော့စစ်ပေးပါမယ်အဲ့ဒါပြီးတော့မှ feedback ဗီဒီယိုလေးကိုပို့ပေးပါမယ်နော်au revoir et à la prochaine